အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဗီတာမင် K အကြောင်းပြောပြပေးသွားမှာဖြစ်ပါတယ်အခြားသောဗီတာမင်များလိုအာဟာရဖြည့်စွက်စာအဖြစ်အသုံးပြုလို့မရှိကြပေမဲ့ဗီတာမင် K ဟာသွေးထွက်လွန်နေတဲ့အခါသွေးတိတ်စေဖို့အကူအညီပေးတဲ့နေရာမှာအဓိကကျပါတယ်ဗီတာမင် K ဟာဗီတာမင် K1 နဲ့ K2 အနေနဲ့ရှိနေတဲ့ drug ပေါင်းဖြစ်ပါတယ်ဗီတာမင် K1 ကိုအစိမ်းရောင်အသီးအရွက်တွေမှရရှိပြီးဗီတာမင် K2 ကိုတော့အသားကြက်ဥနဲ့ဒိန်ခဲတို့မှရရှိပါတယ်။ဗီတာမင် K ချို့တဲ့ခြင်းဟာအရွယ်ရောက်သူတွေမှာဖြစ်ခဲပေမဲ့လေငွေကင်းစကလေးငယ်လေးတွေမှာတော့အဖြစ်များပါတယ်။ဒါကြောင့်ဗီတာမင် K ထက်ပြည့်ဝစေဖို့ငွေကင်းစကလေးငယ်တွေကိုဗီတာမင် K ထိုးစေထိုးပေးကြခြင်းဖြစ်ပါတယ်။အစားအစာကြောင့်ဗီတာမင် K လွန်ကဲတာကမရှိသလောက်ရှားပါပြီ။စားစေးကြောင့်ဗီတာမင် K လွန်ကဲခဲ့မယ်ဆိုရင်တော့အသားဝါခြင်း၊မျက်စိဝါခြင်းတို့ဖြစ်ပွားနိုင်ပါတယ်။